ါရှင်ဂုဒ်မော်နင်းနျူးချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့အပိတ်ကံပိုချုပ်များနဲ့တရုတ်ဆက်ဆံခြင်းကမြန်မာအတွက်ဆိုချိုမြန်မာစစ်တပ်ကမပြုတ်ကွဲနိုင်လောက်အောင်အင်အားကြီးမသည်ဆိုတဲ့အမြင်ကိုဒေတာတွင်အစိုးရအများပြားနဲ့တုတ်တေတေဆက်လက်ဖတ်တွယ်နေစေဖြစ်သည်ကိုတရုတ်ကစစ်ကောင်စီကိုဆက်လက်ထိန်းထားရန်နောက်ဆုံးအားထုတ်မှုတွေကသတိပြနေပါတယ်တရုတ်နိုင်ငံသားရဲ့ဝန်ကြီးမစ္စတာဝမ်ယီကမြန်မာတို့ဩဂုတ်လလဲမှာလာရောက်လည်ပတ်ပြီးစစ်ကောင်စီကောင်ဆောင်ဆင်ရဇဝိကမြောင်းလိုင်းကိုပွေပိုက်ပါတယ်မြန်မာမှအထက်ပထဝီတင်နကပြူဟာဦးစားပေးဖြစ်တဲ့အိန္ဒိယသမုတ်တရားကိုအသုံးပြုခွင့်ရရပြင်ပေးခြင်းကလက်ရှိပြည်တွင်းစစ်ပြင်းထန်နေပြီးတရုတ်စီမံကိန်းများတော်လိုင်းအင်အားစုများထိန်းချုပ်မှုအောက်သို့ပုံမှုကျရောက်လာနေတဲ့မြန်မာနိုင်ငံမြောက်ပိုင်းမှာကြီးမားသောစီးပွားရေးနဲ့တင်နကပြူဟာအကျိုးစီးပွားများရှိပါတယ်ရှမ်းပြည်မြောက်ပိုင်းမှာစစ်ကောင်စီစန့်ကျင်ရေးထိုးစစ်နောက်ကွယ်မှာတရုတ်ရှိသောမစ္စတာဝမ်ရဲ့ခီးစင်မတိုင်မီရတသက်ပတ်အတန်းကြာကစစ်ကောင်စီကောင်ဆောင်မင်းအောင်လိုင်ဆွဆွဲခဲ့ပြီးသူ့ကိုထောက်ခံသူတွေကတရုတ်စန့်ကျင်ဆန္ဒပြပွဲများလုပ်ကြပါတယ်ထိုခီးစင်တွင်မစ္စတာဝမ်ကမြန်မာမှာတရုတ်ဝန်ထမ်းတွေနဲ့စီမံကိန်းတွေကိုကာကွယ်ဆောင်ရှောက်ရန်တရုတ်မြန်မာနယ်စပ်တစ်လျှောက်ငြိမ်းချမ်းတည်ငြိမ်မှုထိန်းသိမ်းထားရန်နယ်စပ်ဖြတ်ကျော်ရာဇဝတ်မှုတွေကိုဖြိုခွဲရေးအားထုတ်မှုတွေမြင့်တင်ရန်အပြန်အလှန်ဖလှယ်ရင်းနဲ့ပူပေါင်းဆောင်ရွက်မှုအတွက်ဘေးကင်းလုံခြုံရေးပတ်ဝန်းကျင်ကိုဖန်တီးရန်မြန်မာစစ်ကောင်ဆောင်ကိုပြောပါရယ်အပြန်အလှန်အဖြစ်မင်းအောင်လိုင်ကထိုးစစ်ရက်စဲရေးအတွက်တရုတ်ထံမှအကူအညီထောင်ခံပြီးမြန်မာမှတရုတ်စီမံကိန်းတွေနဲ့ဝန်ထမ်းတွေကိုကာကွယ်ရေးကြိပြုပါရယ်မင်းအောင်လိုင်သည်တရုတ်အသိမှတ်ပြုမှုနဲ့ထောက်ခံမှုလိုချင်ပြီးရမည်ဟုလည်းမျှော်လင့်ပါရယ်တရုတ်ဘက်ကအတိမပြုနိုင်သောသတင်းတွေအရတရုတ်ဆိုရသည်မင်းအောင်လိုင်ကိုတရုတ်နှစ်တကူမတိုင်ကီဖိတ်ခေါ်နိုင်သည်ဟုဖော်ပြနေပါရယ်ဒုက္ခရောက်နေတဲ့စစ်ကောင်စီကမျှော်လင့်ချက်ကင်းမဲ့နေပါတယ်။မြန်အောင်လိုင်ကသူ့မှာတရုတ်ထောက်ခံမှုရှိကြောင်းမြန်မာနိုင်ငံသားတွေနဲ့စိတ်သက်သာနေတဲ့စစ်အရာရှိများနဲ့စစ်သားတွေကိုပြသလိုပါတယ်။စစ်ကောင်စီထိန်းချုပ် Global New Light of Myanmar ရဲ့ August 22ရက်နေ့ထုတ်အင်္ဂလိပ်သတင်းစာခေါင်းစဉ်တစ်ခုကမြန်မာတရုတ်ကာကွယ်ပူပေါင်းဆောင်ရွက်မှုမြင့်တင်မျိုးခေါင်းစဉ်တက်ထားပြီးထိုသတင်းမှာတရုတ်တန်မတ်တဲ့ Mrs. Marcha ကသူ့ရဲ့တန်တမန်ခန့်အလွာကိုမြန်အောင်လိုင်ထံနေပြည်တော်မှာပေးရတဲ့တပ်ပုံကိုထိုသတင်းနဲ့ပူတွဲဖော်ပြပါတယ်။ထိုသတင်းမှာစာပိုက်တစ်ခုမှာ၎င်းတို့သည်ကာကွယ်ကဏ္ဍပူပေါင်းဆောင်ရွက်မှုမြင့်တင်ရေးလုံခြုံရေးစီမံနေမှာပူပေါင်းဆောင်ရွက်မှုအခြေအနေများနေဆက်ဒေတာတွေမှာငြိမ်းချမ်းရေးနဲ့နေဆက်ကုန်သွယ်ရေးလက်ကြောင်းပြည်လဲဖွင့်လှစ်အမြင်တွေဖလှယ်သည်ဟုဖော်ပြထားပါတယ်။တို့တော့မြန်မာဘာသာနဲ့ထုတ်ဝေတဲ့မြန်မာအလင်းသတင်းစာမှာအလားတူသတင်းမှာနှစ်နိုင်ငံကာကွယ်ပူးပေါင်းဆောင်ရွက်မှုပါဝင်မဲ့တန်အမတ်ကခန့်အလွာပေးရကြောင်းကိုသာဖော်ပြပါဗျ။မြန်မာဗိုလ်ချုပ်များသည်ရှမ်းပြည်မြောက်ပိုင်းနဲ့ကချင်ပြည်နယ်မှာဖြစ်ပွားနေတဲ့ထိုးစစ်ရတံရဲ့တရုတ်ထောက်ခံမှုရရင်ဆူဆူရွရွလိုချင်နေကြောင်းတန်တရားဖြစ်စာမလို့ပင်ထိုးအချိန်တွေက၎င်းတို့အတွက်ခါတီးသောအချိန်တွေပဲဖြစ်ပါတယ်။၎င်းတို့ရဲ့မျိုးရိုးဗီဇာမှာမြန်မာစစ်တပ်ကတရုတ်ကိုတမိုင်းကြောင်းရတန်တရားရှိပါတယ်။တရုတ်တေကမြန်မာစစ်တပ်ကအိန္ဒိယနိုင်ငံကြီးတရုတ်ကိုရန်ညှိုးရှိကြောင်းကောင်းစွာသိထားပါတယ်။တရုတ်ဆိုရကမြောက်ပိုင်းတိုင်းဒါလက်နက်ကဲဖွဲ့စည်းတွေကိုဆယ်စုနှစ်များစွာထောက်ခံကြောင်းပို့ချုပ်တရုတ်မုံတင်မှုကိုခံရကြောင်းတရုတ်သူတေတီတွေနဲ့အရာရှိတွေကဝန်ခံပါတယ်။သို့တော်တမိုင်းစင်ဆက်အတွက်တရုတ်ကလက်ရှိချိန်မှာမြောက်လိုင်းကိုထောက်ခံဆုံးဖြတ်ထားသည့်ဆိုရက်မကောင်းတဲ့လက္ခဏာတွေလည်းရှိနေပါတယ်။ရက်ကိုကမစ္စတာဝမ်ရင်းရဲ့အဖွဲ့ကနယ်စပ်မှာတိုင်းဒါလက်နက်ကိုင်တွေကိုဖိအားပေးနေပါတယ်။ထို့နောက်မစ္စတာဝမ်ရင်းမြန်မာသို့လာရောက်ပြီးနပတ်မပြည့်မီရခိုပံမှာတရုတ်ပြည်သူလူမျိုးရေးတပ်တော် PLA တောင်ပိုင်းတိုင်းစစ်မျက်နှာက၎င်းတို့သည်တပ်တွေရဲ့ပူးတွဲတိုက်ခိုက်ရေးစွမ်းရည်ကိုထိမ့်သိမ်းရန်နဲ့နေဆက်ဒေသများအတွက်လုံခြုံရေးနဲ့တည်ငြိမ်မှုထိမ့်သိမ်းရေးစွမ်းရည်ကိုစမ်းသပ်ရန်အနောက်တောင်ပိုင်းရှုနယ်ပြည်နယ်မှာမြေပြင်နဲ့ဝင်ရင်စစ်ရေးလေ့ကျင့်မှုတွေပြုလုပ်မည်ဖြစ်ကြောင်းကြေညာပါတယ်။တရုတ်နိုင်ငံကဧပြီလကလည်းအလားတူစစ်ရေးလေ့ကျင့်မှုတွေကိုပြုလုပ်ခဲ့ပါတယ်။အနောက်တိုင်းသုတေသီတွေကထိုးထိုးကြည်စံစစ်နဲ့စစ်ရေးလေ့ကျင့်မှုတွေကိုအမျိုးမျိုးဖွင့်ဆိုကြတော့လေတရုတ်သတင်းမြစ်တွေကနေဆက်တလျှောက်မှာရက်ခိစစ်ရေးလေ့ကျင့်မှုတွေကမြန်မာပြည်တွင်းမှာစစ်စင်ရေးတွေကိုရပ်တန့်စေမည်မဟုတ်ကြောင်းနဲ့မြန်မာစစ်တပ်နဲ့တိုင်းဒေသနဲ့ကိုင်ဖွဲ့စည်းတွေကစစ်စင်ရေးတွေကို၎င်းတို့အစီအစဉ်တိုင်းဆက်လုပ်နေမည်ဖြစ်ကြောင်းတရုတ်သတင်းမြစ်တစ်ခုကပြောပါတယ်တရုတ်ထောက်လိုင်းနဲ့တိုင်းဒေသနဲ့ကိုင်ဖွဲ့စည်းသတင်းမြစ်တွေရဲ့အဆိုအရမြန်မာဆိုင်ရာတရုတ်ထူးထံတမန်မစ္စတာတိန်ရှီကျောကဒိုင်းသလနဲ့ကိုင်ဖွဲ့စီအများအပြားနဲ့ဩဂုတ်လ29ရက်နေ့ကနေဩဂုတ်လ30ရက်နေ့ထိတရုတ်နယ်စပ်ကျောင်းစီဝေးမှာကျင်းပမည်ဖြစ်ကြောင်းပြောပါရယ်။သူကထိုဒိုင်းသလနဲ့ကိုင်ဖွဲ့စီထိုးစီရရစစ်ကောင်စီနဲ့ဆွေးနွေးရပြောမျိုးမျှော်လင့်ရပါတယ်။တရုတ်ကဝါကောင်းဆောင်ကိုတိုင်းမျိုးသားလူမျိုးရေးတပ်မတော်နဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ပါဝင်၎င်းတို့ရဲ့မဟာမိတ်တွေကိုလက်နက်လောင်စာနဲ့စံထောက်ပံ့မှုရရန်ဖိအားပေးထားပြီးဖြစ်ပါတယ်။အလားတူစာပင်တရုတ်ကကချင်ပြည်နယ်မှာအ धिक စစ်စခန်းနေနဲ့မြို့နယ်တွေကိုသိမ်းပိုက်ထားတဲ့ကချင်တပ်တွေကိုလည်းဖိအားပေးနေတယ်လို့သတင်းမြစ်တွေကပြောပါရယ်။
တရုတ်ကဖွဲ့စည်းပုံကြေကအုပ်ဒေပူမူပါတွင်စောင်းလင်စွာနိုင်ငံရေးပြည်နယ်အသင်းမြတ်မှုရရန်မြန်မာ့အားထုတ်မှုတွေကိုထောက်ခံပြီးနေပြည်တော်မျိုးမှာနှစ်ဖက်အကျိုးရှိတဲ့နှစ်နိုင်ငံဆက်ဆိုင်နှစ်ဆိုင်စီမြန်မာနယ်ပူးပေါင်းဆောင်ရွက်ရန်ဆက်ရောက်ထပ်တန်တီဟုလည်းမစ္စတာဝန်ဟီကပြောတော်လည်းအသေးစိတ်ပြောကြားခြင်းမရှိပါ တရုတ်ရဲ့ထောက်ခံမှုကြောင့်ကျင်းပြီးစစ်ကောင်စီကနိုင်ငံတော်မှအသက်30ဆနှစ်ထက်မြို့သားတွေကိုလူသေဆုဆောင်မဲ့စီစဉ်တွေကိုဆက်လက်လှုပ်ဆောင်ပါတယ်။ထို့သောစစ်ရေးရှုံးနိမ့်မှုတွေစက်တိုက်ရင်ဆိုင်ရတဲ့အခါမှာစစ်ကောင်စီကလကောက်နုကိုကာကွယ်ရေးအတွက်ထို့ထက်အသက်ကြီးသူတွေကိုပါမိကိုလာရပါတယ်။စစ်ကောင်စီကစစ်တဲပို့မှုကျေပြက်လာမှုအထင်သလိုအတိုက်ခံအင်အားစုကလည်းထို့အတိုင်းမျှော်လင့်ပါတယ
င်ကိုထောက်ခံမှုကနှစ်နိုင်ငံရဲ့ပုံသဘိုင်းမှာအဆင်ပြေပြေမှတ်တမ်းတင်နိုင်ပြီတော့မဟုတ်ပါလက်ရှိမြန်မာမဖယုတ်ဖယ်အခြေအနေနဲ့ပလိပခါက2021ခုနှစ်ဆင်အာနာတိမ်မှုမှာမြစ်ဖြားခံလာတဲ့ကိုမစ္စတာဝိုင်ကောင်းစွာသိပါတယ်မြန်မာလိုက်ကိုထောက်ခံခြင်းကမြန်မာမှာစစ်နယ်သွေးချောက်စီမှုကိုအဆုံးသတ်မည်မဟုတ်တလို့တရုတ်အကျိုးစီးပွားကိုလည်းအကအကွယ်ပေးနိုင်မည်မဟုတ်ကြောင်းသူသိသင်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှားစားပလင်ကိုဖက်တွေဟီစူးစမ်းနေတဲ့မြန်မာလိုက်ဇန်နဝါရီလလယ်မှာစစ်တပ်များအကြီးအကျယ်စစ်ရှုံးနေတဲ့ချိန်မှာရောက်လာခြင်းမြို့ကိုကြည့်ကောင်းစေရန်ပြင်ဆင်ခြင်းတွေကြောင့်ပေါ်ကြောင့်မူကြီးမြောင်းလိုင်းရောက်လာမည်ဖြစ်ကြောင်းကပ်ပလီပင်လယ်ကမ်းခြေတန်တွဲမြို့မှပြည်သူတွေသိရှိရပါတယ်။ထိုခီးစဉ်မတိုင်မီစေအသစ်တုတ်ထားတဲ့လမ်းတွေမှာပြည်သူများဖြတ်တန်းသွားလာကြမပေးဘဲလေးစိတ်တလျှောက်လမ်းရှိပြိုကျပျက်စီးနေတဲ့ဆိုင်တွေနဲ့စားသောက်ဆိုင်တွေကိုဖြိုချသေးဆောင်သွားပါတယ်။ Jasmine ကပလီ Resort နဲ့ဖြူဖွေသောငပလီတဲတောင်ရံသို့သွားရန်လမ်းမှာမြမကာကွယ်ဦးစီကြောင့်လည်းလာရောက်လည်ပတ်တဲ့တိုင်းစစ်ဘက်ကိုယ်စားလှယ်ဖွဲ့ရှင်တန်းအတွက်အမြင့်မတော်သည့်တွေကိုဖယ်ရှားခြင်းဖြစ်ပါတယ်။တိုင်းစစ်ဘက်ထိတ်တန့်ရရှိကိုအခန့်တွေမှာလွန်ခဲ့သောနှစ်နှစ်ဖေဖော်ဝါရီလတရက်နေ့ကအာနာသိမ့်ခဲ့တဲ့နပိုလီယံအရက်အမောင်းနဲ့ဗိုလ်ချုပ်မြောင်လိုက်သူရဲ့မညာတာတက်သောဇနီးဖြစ်သူအကောင်းစားလက်ကင်အိတ်တွေကိုမမောတဲ့စိတ်တက်ပြင်းထန်သောအမျိုးသားရေးဝါဒီဒေါ်ကျူကျူလာပဲဖြစ်ပါတယ်အရာရှိ30လက်ကောင်းတို့ရဲ့ဇနီးအချို့နဲ့အတူရောက်လာတဲ့တိုင်းတော်ဝင်တက်မတော်အကြီးအကဲဗိုလ်ချုပ်ကြီးချာလန်ဖွန်စရီဝါဒာတီနဲ့ပြည်ဆောင်တဲ့အခါမှာဂျာကင်အင်ဂျင်နဲ့ရှက်အင်ဂျီလဲပင်းဖွင့်ထားသောစစ်ကောင်းဆောင်မြောင်လိုင်းကပေါ့ပေါ့ပါပါနဲ့အလွတ်တဘောစံပါတယ်။ထို့သူတွေ့ဆုံခြင်းက2019ခုနှစ်နောက်ပိုင်းထိုင်းစစ်တပ်နဲ့အစစ်မြင့်ဆွေးနွေးပွဲဖြစ်သလိုစစ်ကောင်စီကနိုင်ငံကိုအပေခံဖြစ်အောင်ပြောင်းလဲလိုက်ပြီးနောက်ကျန်ရှိတဲ့မိတ်ဆွေအနေငယ်တအုပ်နဲ့မြန်မာတို့ရှားပါလာသောတန်တမဲတွေ့ဆုံမှုပဲဖြစ်ပါတယ်။ထို့တွေ့ဆုံမှုကအာနာသိမ့်မီနာပုံမထီးကျန်လာတဲ့မြောင်လိုင်းအတွက်အများပြည်သူမြင်ကွင်းမှာထူးခြားသောကာလလည်းဖြစ်ပါတယ်။မြောင်လိုင်းကမထင်မရှားဘဝမှာကဘာရင်ပြစ်တင်ရှောင်ချခံရဆုံးကြောက်စရာအကောင်းဆုံးအလှစ်ဝက်ဆုံးစစ်တပ်များနဲ့တခုမှာယာရုအစင်စင်တက်လာပါတယ်စစ်တပ်ကတူမှာ1989ခုနှစ်မှာကြောင်းစင်ပြီးနောက်အမတ်88ချင်းမြန်တက်မှာဌာနချုပ်မှာသူ၏စစ်သားဘဝစတင်ပါတယ်ချင်းလင်တက်မှာဆက်လက်တောင်းဝင်ပြီး2000ပြည့်နှစ်များအစောပိုင်းကမြန်မာနိုင်ငံမြောက်ပိုင်းမှာတိုင်းရင်းသားလက်နက်ကိုင်တွေကိုတိုက်ခိုက်ပါတယ်ထို့သောလွန်ခဲ့သောနှစ်နှစ်ကအာဏာသိမ်းပြီးနောက်အောက်ချုပ်ရေးကိုခိုင်မအောင်မလုပ်နိုင်ပဲယနေ့မှာသူ့ဘဝရဲ့အကြီးမားဆုံးတိုက်ပွဲဖြစ်တဲ့မြမပြည်ရဲ့ဝိညာဉ်ကိုတိုက်ခိုက်ရတဲ့စစ်ပွဲကိုတိုက်နေပါတယ်။ထိုတိုက်ပွဲကသူ့အောင်မြင်နိုင်ပွဲမရှိတဲ့တိုက်ပွဲပဲဖြစ်ပါတယ်။စစ်အုပ်ချုပ်ရေးကမျှော်လင့်ချက်ကင်းမဲ့ခြင်းအမွေကိုဖြစ်ပေါ်စေပါတယ်။စစ်ကောင်စီကလွန်ခဲ့သောဆယ်စုနှစ်တွင်ရရှိထားတဲ့စီးပွားရေးတိုးတက်မှုတွေကိုပြီးခဲ့သောနှစ်နှစ်တွင်ဖျက်ဆီးခဲ့ကြပါတယ်။2016ခုနှစ်ကနေ2020ပြည့်နှစ်ထိအောက်ချုပ်ခဲ့တဲ့အစိုးရက1960ပြည့်နှစ်များနောက်ပိုင်းအစိုးရတွေမှာဒီမိုကရေစီနေကြရွေးချယ်ခံရတဲ့အရက်သားအများဆုံးပါဝင်ပြီးအရေးယူပိတ်ဆို့မှုတွေကိုရုတ်သိမ်းစေကတိတိတသားများပြားသောနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနဲ့ပြည်ပအကူအညီတွေကိုဆွဲဆောင်နိုင်ခဲ့ပါတယ်။ထို့အချိန်မှာမြန်မာကသမိုင်းတစ်လျှောက်မြင့်တက်ခဲ့တဲ့မဆိုစီးပွားရေးအကောင်းဆုံးအချိန်ဖြစ်ခဲ့ပါတယ်။ဗမာအများစုပါဝင်သောဆေးအရာရှိတွေကနိုင်ငံလွတ်လပ်ရေးတပ်တန်း85နှစ်မှာဆယ်စုနှစ်5ခုကျော်တိုင်းပြည်ကိုအုပ်ချုပ်ပါတယ်။ဘိုးချုပ်များသည့်တိုင်းပြည်ကိုမြင့်တက်အတွက်ထို့သောအုပ်ချုပ်နေကြသည်ဆိုတဲ့မေးခွန်းမှာကျွမ်းကျင်သူများဖြည့်ဆို့ရန်စူးစမ်းနေသောမေးခွန်းပဲဖြစ်ပါတယ်။ထူးခြားသောစစ်တပ်ရဲ့ထိတ်ဆုံးသောမြောက်လိုက်ရောက်လာခြင်းကနိုင်ငံရဲ့ထိကျမှုကိုအစ်တတဖန်ပြန်လည်ပေါ်ပေါက်စေပြီးပြည်တွင်းစစ်ကိုမိထိုးပေးလိုက်ပါတယ်။အာဏာသိမ်းပြီးနှစ်နှစ်တွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတရားစင်ကျော်ကလည်းစစ်အုပ်ချုပ်ရေးကိုစန့်ကျင်တိုက်ခိုက်ပြီးမြောက်လိုက်ရဲ့ကြောက်မဲ့ဖွယ်စစ်တပ်အားနိုင်ငံရဲ့ကြီးမားသောအစိတ်အပိုင်းတွေမှာအုပ်ချုပ်ခွင့်မပေးဘဲနေပါတယ်။အတွေ့အကြုံရှိစစ်သား12000ခန့်ရှိတဲ့စစ်အုပ်စုကအတေကာမြို့တွင်နဲ့မြို့ကြီးတွေကိုဆက်လက်ထိန်းချုပ်နေတော့လဲ2022ခုနှစ်နှောင်းပိုင်းအထိကျယ်ပြန့်လာတဲ့ကျွေးလက်ဒေသအများပြားကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်။အာနာမသိမ့်မီကပင်စတင်ခဲ့တဲ့စေုပ်စုရဲ့လုံခြုံရေးဆိုးရွားတဲ့လူခွေချိုးပေါမှုတွေအထူးသဖြင့်၎
2019ခုနှစ်ကာရွယ်ကြာလူမျိုးစုကိုလူမျိုးတော်ဖိနှိပ်တပ်ဖြတ်မှုတွေအတွက်မယောင်လိုင်ကွန်နိုင်ငံတကာတရားရုံးICJနဲ့နိုင်ငံတကာရာဇဝတ်တရားရုံးICCတို့မှာဆွဲဆိုထားတဲ့အမှုတွေကိုဆက်လက်စစ်ဆေးနေဆဲပဲဖြစ်ပါတယ်။အကြွေးမဲ့တရားစီရင်권တဘောတရားအရအာဂျင်တီးနားနဲ့တူရကီမှာဆွဲဆိုထားတဲ့အမှုတွေကလည်းရှိနေပါတယ်။တခြားအမှုတစ်ခုကိုဇန်နဝါရီလ26ရက်နေ့ကကြာမနီမှာဆွဲဆိုထားတော့လဲလက
တခုနှစ်မှာဆရာနာသိမ်းပြီးနောက်လူထုအာဏာပိုင်ဆိုင်လှုပ်ရှားမှုတွင်စစ်သားတွေကို6လနဲ့နီလန်တခုမှာစစ်တပ်တွင်ကြကြပြက်ပြက်ရှုံချီနေတဲ့အတိုင်းအမျိုးသမီးအတွင်ခံများသည့်ဖုံးနှိပ်စီသည့်ဆိုတဲ့အယူသီးမှုကိုအခြေခံပါတယ်ဆန္ဒပြသူတွေကအမျိုးသမီးဝတ်တွေကိုလမ်းမတွေမှာကန့်လန့်ပြတ်ချိတ်ဆွဲထားပြီးစစ်ကောင်စီတပ်တွေကိုမောင်းထုတ်ကြပါတယ်မင်းအောင်လိုက်သည့်မြို့တော်နေပြည်တော်ပြင်ပသို့ကြဲကြဲပြက်ပြက်ခေးသွားပြီးနေပြည်တော်မှာရှိနေချင်းသူသည်စစ်တပ်အကြီးအကဲရုံးနဲ့ဝင်းကြီးချုပ်ရုံးတို့တလဲစီသွားလာနေပါတယ်သူကအချို့မိကုန်းတွေကိုလှစ်ဝတ်နေရတခုခုရှိခံကရုတ်ကနေပြောပုံရပါတယ်မင်းအောင်လိုက်ရဲ့တိုင်ဝင်သူထိုးဖောက်ရခက်ခဲပါတယ်သူရဲ့အနီးကအမိတ်ပဲကွန်းဆက်ပြင်ပမှာတစုံတုံးနဲ့တွဲဆောင်မှုတွေကလွန်စွာကိန်ခံကြပြီးတောက်တော့ပေါ့ပါနန်းတွင်းဆန်တဲ့အနေထားမှာဆိုဖာထူထူထိုင်ကုန်နေမှတ်တမ်းရေးသားသူအများအပြားဖြင့်ပြုလုပ်ခြင်းပဲဖြစ်ပါတယ်မေအောင်လိုင်ကသူမိသားစုကိုအရန်ကာကွယ်ပါတယ်ဒါကမိဘတယောက်နေနဲ့လားသူတို့မကောင်းမှုတွေကိုဖုံးကွယ်ထားဖို့လားနှစ်ခုလုံးလားမသိဘူးလို့ရန်ကုန်မှစီးပွားရေးလုပ်ငန်းသူတေတီထောင်သူကပြောပါတယ်2022ခုနှစ်မှာမြန်မာဘိန်းထုတ်လုပ်မှုက88ရာခိုင်နှုန်းတိုးလာပြီးတစ်ချိန်တန်ချိန်990ရှိကြောင်းမကြသေးမီရသက်ပတ်များတွင်ကုလသမဂ္ဂမူရစေနဲ့ရာဇဝဲမှုဆိုင်ရာယုံကထုတ်ပြန်ကြေညာပါတယ်2022ခုနှစ်ကမြန်မာဘိန်းထုတ်လုပ်မှုက420တန်သာရှိတော့လဲမင်းအောင်လိုက်တာဝန်ယူပြီးနောက်ပထမအဆုံးဘိန်းဆက်ရာသီမှာထုတ်လုပ်မှုတို့ထို့သို့တိုးတက်လာခြင်းပဲဖြစ်ပါတယ်တပ်တွင်အာဏာသိမ်းမှုကသူပြုတ်ချဖို့အကောင်းဆုံးမျှော်လင့်ချက်ဖြစ်နေတယ်လို့ကော့ပဲကပြောပါတယ်သူ့ကိုပြုတ်ချဖို့အတွင်းကြိတ်ကြံတဲ့လက္ခဏာတော့မတွေ့ရသေးပါဘူးဒါပေမဲ့အာဏာသိမ်းမှုကြံစီနေတဲ့သူတွေကသူတို့ရှိမှန်းချက်ကိုထုတ်ပေါ်ပြောဆိုမှာမဟုတ်လို့အဲ့ဒီလိုမျိုးယူဆလို့မရဘူးလို့လည်းပြောပြထားပါတယ်နောက်ဆက်အပိစာအတွက်သူပဲကျေးဇူးတင်ရှိပါတယ်အားလုံးပဲရွှေလက်ချက်မြကြပါစေရှင်